မြန်မာနေရှင်နယ်လီဂ်လက်ရှိချန်ပီယံရှမ်းယူနိုက်တက်အသင်းဟာ AFC ကအုပ်စုအဖွဲ့ပွဲစဉ်မှာဩစတြေးလျကလပ်မတ်အာသာအသင်းကိုအရင်နိုင်ခဲ့ပေမဲ့အုပ်စုတက်ဖို့အခွင့်အရေးနည်းသွားပြီလို့မထင်ကြောင်းနီပြချုပ်ဦးဟန်ဝင်းအောင်ကပြောလိုက်ပါတယ်။ဦးဟန်ဝင်းအောင်ကကျိန်ဘတ်အသင်းကကောင်းမွန်ပြီးပန်နတီပေးရလို့အခုရက်လက်ထွက်လာသလားဆိုရင်တော့တစိ့တစ်ပိုင်းပဲမှန်ပါတယ်။ကော်ဟာချက်တွေအများကြီးရှိတာတော့ငင်းလို့မရပါဘူး။အခုပွဲရှုံးလို့အုပ်စုတက်ဖို့အခွင့်အရေးနည်းသွားပြီလို့မထင်ပါဘူး။မတ်အာသာကကျွန်တော်တို့အုပ်စုထဲမှာအားအကောင်းဆုံးဖြစ်ပြီးရှေ့လာမယ့်အဝေးကွန်းနှစ်ပွဲကိုအကောင်းဆုံးကျော်ဖြတ်နိုင်မယ်လို့ယုံကြည်ပါတယ်။ဒိုင်းဆုံးပြည့်ချက်နဲ့ပတ်သက်ပြီးပြောစရာမရှိပါဘူးလို့ပွဲအပြီးမှာပြောခဲ့တာပါ။ရှမ်းယူနိုက်တက်အသင်းဟာအိမ်ကွင်းမှာကစားခဲ့ရပေမယ့်မတ်အာသာအသင်းကို၃ဂိုးကိုမရှိနဲ့အရင်နှိမ့်ခဲ့တာဖြစ်ပါတယ်။ဒီပွဲမှာရှမ်းယူနိုက်တက်အသင်းဟာဂိုးပေါက်ကန်သွင်းမှု9ကြိမ်နဲ့ဂိုးပေါက်တက်မှု2ကြိမ်ရှိခဲ့ပြီးမတ်အာသာအသင်းကတော့ဂိုးပေါက်ကန်သွင်းမှု10ကြိမ်နဲ့ဂိုးပေါက်တက်မှု6ကြိမ်အထိရှိခဲ့တာပါ။မတ်အာသာအသင်းအတွက်ဂိုးတွေကိုဂျာမိန်၊ဦးဂလတ်နဲ့ရိုးစတိုကတကိုးစီသွင်းယူခဲ့တာဖြစ်ပါတယ်။ရှမ်းယူနိုက်တက်အသင်းကောင်းဆောင်ဟင်းဒီယာဆောကတော့ပရိသတ်တွေကတာဝန်ကျခဲ့ပေမယ့်သူတို့ဘက်ကတာဝန်မကျခဲ့ဘူးလို့ပြောခဲ့တာပါ။ဟင်းဒီဟာဆိုကတောင်ကြီးကနေရန်ကုန်အထိလာကြည့်တဲ့ပရိသတ်တွေကွင်းတွင်ကွင်းပြင်ကနေပုံစံမျိုးစုံနဲ့အားပေးနေတဲ့ပရိသတ်တွေကတာဝန်ကျေပါတယ်။တာဝန်မကျေတာကကျွန်တော်တို့ပါ။ရာလက်အတွက်စိတ်မကောင်းပါဘူးလို့ပြောခဲ့ပါတယ်။ရှမ်းယူနိုက်တက်အသင်းဟာ AFC ကပ်ပြိုင်ပွဲရဲ့အုပ်စု F မှာမတ်အာသာ၊ဖနွမ်းပင်ခရောင်း၊စီဘူးတို့နဲ့တအုပ်စုတွေကြာရောက်နေတာပါ။အုပ်စုတွင်ပွဲစဉ်တစ်ပွဲဖြစ်တဲ့စီဘူးနဲ့ဖနွမ်းပင်ခရောင်းအသင်းတို့ပွဲစဉ်မှာဖနွမ်းပင်ခရောင်းအသင်းက၃ဂိုးကိုမရှိနဲ့ဂိုးပြတ်အနိုင်ရခဲ့တာဖြစ်ပါတယ်။ရှမ်းယူနိုက်တက်အသင်းဟာအုပ်စုဒုတိယမြောက်ပွဲစဉ်အဖြစ်အောက်တိုဘာ5ရက်မှာဖနွမ်ပင်ခရောင်းအသင်းနဲ့အဝေးကွင်းပွဲစဉ်ရှင်ပြိုင်ရမှာဖြစ်ပါတယ်။